ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများကိုဒီကနေ့မှာတော့ဖေဖော်ဝါရီလပထမပတ်တွင်မှာစနေသားသမီးတို့အတွက်အထူးစိုးရိမ်စိတ်ပူစရာတွေဝိုင်းဝိုင်းလည်နေတဲ့ဆောင်းရင်ရှောင်းရင်ခြေနေတွေကိုဟောကြားပေးသွားတဲ့ဆရာအောင်ခင်မြတ်တကြီးရဲ့ဟောကြားချက်တွေကိုပြန်လည်လူတစ်ဆင့်မျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်ကျွန်တော်တို့ဝမ်းမင်းငါတ
နေမှုဘောက်သူမှာကုညီမဲ့သူတွေဝေးပြီးစိတ်ရှုပ်ထွေးရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့တစုံတရာဆိုကိုယ်ကုညီမဲ့သူမရှိဘူးကိုယ်ဒုက္ခပေးမဲ့လူတွေဖြစ်နေတတ်တယ်အဲ့တော့အကူညီလတဲ့တကူသွားတောင်းလို့မရဘူးအဲ့တော့သူများကိုအကူညီရှာလို့မရတဲ့ရက်တွေဖြစ်တယ်အဲ့ဒီမျိုးကစိတ်ရှုပ်ထွေးကြရတယ်များတဲ့ရက်တွေဖြစ်တယ်တခုဆိုစိတ်ရှုပ်တာကိုကြည့်နေရတာအဆလောကကံရတာအဆစိတ်အဆင်မပြေဘူးစိတ်ကတိကောင်ဖြစ်တတ်တယ်စိတ်ရှုပ်ထွေးတဲ့ရက်တွေဖြစ်ပါတယ်အဲ့ဒီမျိုးပဲအင်္ဂိစတွေကျွန်တော်တို့ပြဿနာပေါ်တတ်တယ်အဲတာနမီတူကြောင့်စိတ်ညစ်စရာတွေပေါ်တတ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့လောင်းသားလုတ်တယ်သူဆိုရင်တော့လောင်းသားကိုဒုက္ခပေးတဲ့ရက်တွေဖြစ်တယ်။အဲ့တော့အလုတ်ကန်ကောင်းလို့မလို့နဲ့ကျွန်တော်ညံ့သွားတတ်တယ်။စီဝါဥစ္စာတတ်တော့မလို့နဲ့မတက်သွားတဲ့ရက်တွေကုန်သွားတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ကြီးသူရောငယ်သူရောနှစ်ဦးစလုံးကတော့ဒုက္ခပေးတဲ့ရက်တွေဖြစ်တယ်။အဲ့ဒီလိုမျိုးပဲအလုံခင်မင်တဲ့လူတွေနဲ့ကျွန်တော်တို့လမ်းခွဲရတဲ့ကိန်းတွေရှိနေတယ်။အဲ့တော့လက်ရှိအလုပ်တွေကိုကျွန်တော်တို့ရွှေပြောင်းလုပ်စေတယ်ပေါ်တယ်။တောင်းရင်ပူဆိုးသွားပါလိမ့်မယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ဘာကိစ္စပဲပတ်သက်တဲ့ဘာအကြောင်းအရာပဲရှိရှိကျွန်တော်တို့အကူအညီမတောင်းတဲ့ရက်တွေဖြစ်တယ်အဲ့တော့ကျွန်တော်ပုံမှန်လုပ်ငန်းစီးပွားပုံမှန်လုပ်တဲ့ရက်တွေပဲဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကံကောင်းတယ်လို့ပြောလို့မရတဲ့ရက်တွေဖြစ်တယ်အဲ့တော့တခုရှိတာတော့ကျွန်တော်ထူးဆန်းတဲ့ပညာရက်တွေတော့သင်ရတတ်တယ်ထူးဆန်းတဲ့ပညာရက်တွေထူးဆန်းတဲ့ပညာရက်တွေတော့အများကြီးပဲပေါ့ကျွန်တော်ကံမီယာဆန်တဲ့ပညာရက်တွေရောငင်းလှဲလို့ပညာရက်တွေရောထူးဆန်းတဲ့ဘာသာရေးနဲ့ပတ်သက်တဲ့ဟာတွေရောအဲ့လိုမျိုးထူးဆန်းတဲ့ပညာရက်တွေတော့သင်ရတဲ့ရက်တွေဖြစ်ပြီးတော့မရောက်ဘူးတဲ့ခီးတွေကိုရောက်တတ်တယ်မသွားဘူးတဲ့ခီးတွေကိုတောင်းကုန်းတောင်းတန်းတွေပါတဲ့ပတ်မျိုးကိုမသွားဘူးတဲ့ခီးတွေမရောက်ဘူးတဲ့ခီးတွေကိုတော့ကျွန်တော်တို့တွားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရက်မျိုးတွေမှာစနေနေ့မွေးဖွားသူများအတွက်ဓာရီနဲ့ပတ်သက်ပြီးကောင်းလဲဆိုတော့ငွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဖုန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပရိဘောဂနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပညာရေးဘာသာရေးပဲလို့ပြောင်းလို့တင်းနန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဆီလိုဒီဇယ်လိုလျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ရုပ်ပိဒါပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေလူမျိုးကြားဘာသာကြားနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့အကျိုးရှိအောင်မြင်စေပါရခင်ဗျာအဲ့ဒါတွေကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တည်ထားရလဲဆိုတော့တွတ်တန်တည်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေအသေးအနံနဲ့ပတ်သက်တဲ့ကိစ္စတွေရေထောက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေငချောင်ငချမ်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတတို့နဲ့ပတ်သက်တဲ့ကိစ္စတွေကြောက်ကန်းကကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကြံတို့ကြက်တို့ငါးတို့နဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့လုံးဝဟာမျိုးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တည်ထားပြီးလုပ်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့စနေသားလုံးကြီးတွေအနေနဲ့အလူတန်းတွေလုပ်ဖို့ဆိုရင်အလူတန်းကိစ္စတွေဆိုရင်ကျွန်တော်ရက်ရွှေ့ရတဲ့နောက်ရွှေ့ရတဲ့ရက်တွေတော့ဖြစ်နေတယ်။အဲ့တော့ဒီလိုရံမျိုးတွေမှာရောင်းကျင်တဲ့ပစ္စည်းတွေရှိလို့စနေသားလုံးကြီးတွေကတခုရောင်းကျင်တဲ့ပစ္စည်းရှိလို့မြေပဲဖြစ်ဖြစ်ကြောက်ပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ်တိုက်ပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်ကိုယ်ဆိုင်ရာပစ္စည်းပဲဖြစ်ဖြစ်ဒီလိုရံမျိုးတွေမှာရောင်းကျင်တဲ့ပစ္စည်းတွေရှိတယ်ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့တပီတညွန့်ရေကျွန်တော်တို့ခန်းကောတညွန့်ရေတပီတညွန့်နဲ့ခန်းကောတညွန့်နဲ့ကျွန်တော်တို့ပေါင်းပြီးတော့ကိုရောင်းကျင်တဲ့ပစ္စည်းတွေကိုတို့ထီရိုက်ခောက်ပေးမယ်ဆိုတော့ကိုရောင်းကျင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာတော့စစ်သူကြီးသားများဖို့ခုနကပြောခဲ့သလိုပဲမင်္ဂလာကိစ္စတွေရက်ရွှေ့ရတဲ့အလူကိစ္စတွေရက်ရွှေ့ရတဲ့အခြေအနေဖြစ်ပါတယ်။အဲ့တော့အင်အားရှင်များအနေနဲ့တော့တယောက်နဲ့တယောက်ကျွန်တော်ညှိမြနိုင်မြားလေးတွေဖြစ်တတ်တယ်။ကိုလိုကံလည်းဖြစ်စရာလေးတွေကြုံတဲ့ရက်တွေတော့ဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာကဏ္ဍနံပါတ်တွေရေးချင်မယ်ဆိုတော့အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေကတော့9024ဆိုတဲ့ကဏ္ဍနံပါတ်တွေကအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်။အဲ့တော့ကျမ်းမာရေးနဲ့ပတ်သက်တော့ကျွန်တော်တို့ဗာတိထားရလဲဆိုတော့အစာစိတ်ဖြစ်တာတတိထားရတယ်အစာစာရင်မတည့်တာစီစီမတည့်တာအစာစိတ်ဖြစ်တဲ့ဟာလေးတွေတော့တတိထားရတယ်အဲ့တော့ဒီလိုရံမျိုးတွေမှာစနေသားမိတွေပို့တခုလေးလူကျင်နှင်းနေလို့ပဲဖြစ်ဖြစ်ကိုယ်ကံတာတာထုံးမှနေလို့ပဲဖြစ်ဖြစ်တခုအောင်မြင်နေလို့ပဲဖြစ်ဖြစ်အဲ့ဒါဘာလို့ရလဲဆိုတော့အိမ်မှာထုံးမှုမျက်စောပြားခြင်းကိုလို့မျက်ကြည့်ကျွန်တော်လေးလေးနက်နက်ကန့်လို့ပြီးဆူတောင်းလိုက်မယ်ဆိုရင်အားလုံးအဆင်ပြေသွားပါလိမ့်မယ်ခင်ဗျာစနေနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာတောင်းဆိုကြပါစေ။ဒီကျောင်းရကိုပြီးဆုံးသည့်ဒီချိန်ပြပြနန်းစင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။